Hello em, mình là bà Lô Triệu Gia, là cô Sata Khá Gà Phi Bà Đế Phá Rì Phi Ngà Chí Sư Bà Tất Tây Chà Chí Bà Rô Bùa Tất Trà Mà Bùa Nó Kê Kê Nhi Nè Khá Gà Phi Bè Nè Phá Nè Chù Hà Mù Sá Hà Tô Lá Nà Nè Khu Nè Phi Chí Chí Chà Mà Nè Yìm Nè Mà Lê Mà Trà Mà Trà Mè Phá Yè Nô Kú Bà Chò Bù Ngà Nà Nè Khu Nè Phi Yè Đuệ Thu Bè Chí Chí Chà Mà Nè Nô Kú Bà Chò Mù Ngà Kì Mà Nô Kú Bà Chò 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 Bà Sư Trang Sư Kê Chà Mà Sư ပြာဒခင်ဤသစ္စနလေးအများကိုမြင်တွေ့နိုင်တဲ့တမကပြားနဲ့အတူဘုရားကိုဘောဇင်းမှာလဲကာမောစွာဖြစ်အောင်နိုင်တော့ခွင့်ကိုပေးရတဲ့ခြေစွင့်နဲ့လောကပတ်တော်ဝင်ရမယ်ကျမရဲ့နှုတ်ဆက်ပစ္စကိုပြာဒခင်ပေးတဲ့ပေးတော်မူပါကျမပြောစားခြင်းတည်းအထက်မှာလာတော့ပြာဒခင်ပြောစားခြင်းဖြစ်နိုင်ဖို့အတွက်လဲဆံမာတော်မူပါဆရာရမယ်တာသမီးတို့တရားစီအထက်ကြမှာလဲဒီဆက်ဆက်ဖြစ်နိုင်ဖို့အတွက်ဆံမာပါမူပါ
ကြကောင်းမစားဖြစ်လောက်ဆောင်နေတဲ့အခွင့်အရေးတွေပေါ့နော်။ရှိဦးစွာကျွန်မလုပ်ပတ်တော်မူလိုက်တယ်မှာကျေးဇူးတော်နဲ့ဒီဘက်ကိုစားစင်ပါတယ်။ဣရှာယနာဂရီကျမ်းအခန်းကြီး55အပိုင်းငယ်8မှ9ဣရှာယနာဂရီကျမ်းအခန်းကြီး55အပိုင်းငယ်8မှ9ခြားရပြမိတ်တော်မူသည်ကငါ၏အကျင့်စီသည်တင်တို့၏အကျင့်စီနှင့်မတူငါ၏အကျင့်သည်လည်းတင်တို့၏အကျင့်နှင့်မတူမူကောင်းငင်သည်မြေကြီးချက်သာယမင်းတကယ်တော့ငါ၏အကျင့်သည်တင်တို့၏အကျင့်ချက်၎င်းငါ၏အကျင့်စီသည်တင်တို့၏အကျင့်စီချက်၎င်းသာယမင်းဤတဲ့ဒီအရာလေးကဆိုရင်ကျွန်တော်တို့ဘောနော်ဒီစံစာလေးကဆိုရင်ကျွန်တော်တို့ဘောတတ်တာမှာဒီခါကလေးကြရင်ကျွန်တော်တို့ကျင့်စီရယ်တွေးတော့တယ်ဒီအရာတွေအားလုံးထက်ဘုရားသခင်ကပို့ပြီးတော့မြင့်မာတယ်ဆိုတာကိုကျွန်တော်တို့ပြောစားခြင်းနဲ့ဖြစ်တယ်ဘောနော်ခြားရဘုရားမိတ်တော်မူနေရတဲ့ငါ့အကျင့်စီသည်တင်တို့၏အကျင့်စီလည်းကျမတို့ကျင်စီတဲ့အရာတွေကဖျားသခင်ကျင်စီတဲ့အရာနဲ့မတူဘူး။နောက်တစ်ခါကျတော့ငါ့ရဲ့အချင်းတည်းလဲတင်တို့ရဲ့အချင်းနဲ့မတူပေါ့နော်။မိုးကောင်းကင်ဒီမြေကြီးချက်တာရွေ့မြင့်တကယ်တော့ငါ့ရဲ့အချင်းတည်းတင်တို့ရဲ့အချင်းချက်၎င်းငါ့ရဲ့အကျင့်စီတည်းတင်တို့ရဲ့အကျင့်စီချက်၎င်းတာရွေ့မြင့်ဤတဲ့ဖျားသခင်ကပါလဲဆိုကျမတို့ကတခါကြီးဒီမန်ချက်တွေထားတယ်ကျမတို့ဘွားသက်တာမှာအငါကတော့ဘယ်အသက်ရွယ်ရောက်ရင်ဘလောက်ဖြစ်အောင်လုပ်မလဲ။ငါတော့တည့်ရကြရင်ငါဘလို့ပေါ့နော်ဒါကျမတို့ agency ပေါ့နော်ဒါဆိုလို့ဖျားသခင်ကလည်းကျမတို့ကိုမိတ်တယ်ပေါ့နော်ငါရဲ့ agency ရတဲ့သူရဲ့ agency ကျမတို့ agency ရပေါ့နော်ဖျားရဲ့ agency ကိုလိုက်မမြင်ဘူးတဲ့ဒါဆိုမလို့အချင်းရော agency ကကျမတို့တစ်ခုမှဖျားကိုလိုက်မမြင်ဘူးတဲ့ကျမတို့မိုးကောင်းငင်ကမြေကြီးချက်မြင်တကယ်တော့ငါရဲ့ agency ကိုတင်လို့ agency ချက်ဒီလေဆိုတာဖျားသခင်ကကျမတို့ကိုပြောပြထားတယ်ပေါ့နော်တခါလေးကျရင်ကျမတို့လည်းကြံစီတာပေါ့နော်တခါလေးကျဘုံကမှအစင်မပြေမှုတွေခက်ခဲမှုတွေကြုံလာတဲ့အခါမှာကျမတို့ကြံစီတယ်ဒါပေမဲ့ဒီကျန်းစာအားလေးအားဖြစ်ပေါ့နော်ကျမတို့ဘဝတက်တာကပြန်လဲပြီးတော့စဉ်စဉ်တင်တယ်ပေါ့နော်ဒီရာနဲ့ပတ်သက်ပြီးပေါ့နော်ကျမစာအကြောင်းအရာလေးတစ်ခုပေါ့နော်အရန်ကိုကောင်းလဲဒီစာလေးမှဆိုရင်ဖခင်ကြောင့်အားသူ့ကားလေးကိုမွေးပြီးပေါ့နော်သူ့ကားလေးအတွက်ဆိုပြီးဝယ်ထားပေးတဲ့ကားတစ်စီးရှိရဲ့သူသားလေးစပြီးပြောတာအဲ့ဒီကားကိုသူတစ်ချိန်တစ်ခါမှမသုံးဘူးပြောထားလဲဆိုကားကိုယ်တော်ထဲမှာ23နှစ်တိုင်တိုင်သိမ်းဆဲထားတယ်တဲ့အဲ့လိုချောင်းပြီးတဲ့ခါမှာတဲ့ဂုံပြူလက်ဆောင်ပြည့်တဲ့ဒီကားနဲ့ပေါ့နော်သူသားကိုချောင်းပြီးသွားပြီးပွဲရသွားပြီဆိုတော့သူသားပေါ့နော်စပရိုက်တိုက်မယ်ဆိုပြီးတော့ဖခင်ကသားကိုပြောတယ်ကားကိုတဲ့အပိုင်မပေးခင်နဲ့ဒီကားဘလောက်ကျန်လဲသိရအောင်လို့သူသားကိုပြောတယ်ပထမဦးဆုံးသူသားကိုပေါ့နော်ဒီကားတပတ်နုံစီးမှရှိရဲ့ကားစီးထဲမှာသွားပြခိုင်းလိုက်တဲ့အဲ့ဒီမှာသူသားသွားပြီးတော့ပြလိုက်တဲ့ခါမှာအဖေရဲ့သူတို့ကပေါ့နော်အဲဒေါ်လာတစ်ထောင်ပဲပေးမယ်လို့ပြောတယ်တဲ့ဘာဖြစ်လို့လဲဆိုတော့ကားကအရန်ဟောင်းနေလို့သားဖြစ်တဲ့သူကဖခင်ကိုပြောတယ်ဒါနဲ့အဖေကလည်းဒီတစ်ခါတဲ့အပေါင်ဆိုင်မှာသွားပြကြည့်လိုက်တဲ့သူအပေါင်ဆိုင်ကိုသွားပြတဲ့ခါမှာတဲ့သူတို့ကပေါ့နော်ဒေါ်လာ100ပဲပေးမယ်လို့ပြောတယ်တဲ့ဘယ်လိုလဲဆိုတော့ကားကအရန်အိုနေပြီတဲ့အဲ့လိုပြောလိုက်တဲ့ခါမှာဖခင်ကပေါ့နော်ကားရေးတဲ့ဒီတစ်ခါတော့ကားပြပွဲမှာရှိတဲ့ကားရှိုးအတင်းစီအတင်းစီကိုယူသွားကြည့်ပါလားလို့ဖခင်ကပြောလိုက်တယ်။ဒီလိုနဲ့သူကဆိုရင်ကားပြပွဲအတင်းစီကိုကားကိုပြလိုက်တဲ့အချိန်မှာကြိုင်းလိုက်တဲ့စကားကဆိုရင်အယံကိုစိတ်လှုပ်ရှားသွားတယ်တဲ့။အဖေဖေးတဲ့သူတို့ကတဲ့ဒေါ်လာတသိန်းသိန်းနဲ့လို့ပြောတယ်တဲ့။အဲဒီကားဆိုရင်အကောင်းဆုံးနဲ့ခုဆိုရှားပါးကားဖြစ်တယ်လို့အဖေတဲ့သူကပြောလိုက်တယ်တဲ့။ဖခင်ကဒီမှာပေါ့နော်ဒီအကြောင်းလေးမှဆိုရင်ပေါ့နော်အဲဒီခါတလေကြာရင်ကျမတို့ကပေါ့နော်
ကျမတို့ကြံစီတဲ့အရာတွေကိုအဲကြံစီတဲ့အခုနပြောသလိုပဲပထမဦးဆုံးကအဟောင်းစေးကိုသွားပြတယ်အပေါင်းဆိုင်သွားပြတယ်ဒါပေမဲ့ပေါ့နော်နောက်ဆုံးမှဆိုရင်ပေါ့နော်ဒီကားရှိုးဘက်တစ်ခုကိုသွားပြလိုက်တဲ့အခါမှာဒီကားကပေါ့နော်အရန်ကိုတံပိုးကြည့်ပြီးတော့အဲတကယ့်ကိုပေါ့နော်အဲဘယ်လိုပြောမလဲဆိုတော့ရှင်ဟောင်းကားဆိုတာပေါ့နော်ဒီအရာကိုပြောလိုက်တယ်ပေါ့နော်ဒါဆိုမှတစ်ခါလေးကျရင်ကျမတို့တွေ့တော့တဲ့အရာကြံစီတဲ့အရာတွေကအဲတရားတစ်ခုကလည်းဒီအရာကိုကျမတို့ကိုမတားဘူးကောင်းလေမင်းကမင်းရင်ချင်းနဲ့မင်းသက်မက်တော့ကိုပြောချင်းနေဆိုပြီးတော့ကျမတို့ကိုတော့ပြခွင့်ပြုပါမယ်ဒါပေမဲ့ပထမဦးဆုံးကတော့ဒေါ်လာ1000ပေါ့နော်အပေါင်းဆောင်ကိုသွားပြစားစားလိုက်တယ်မှာဒေါ်လာ100နောက်ဆုံးမှဆိုဒီအရာလေးရဆိုပေါ့နော်နေရာမယ်လူမှန်ပေါ့နော်အဲဒါဆိုမှကျမတို့အမှုတော်ဆောင်နေရလိုက်တရားမှုကိုဆောင်တဲ့ခါမှာတော့အရင်အမှုတော်ဆောင်တဲ့သူများတွေစီးပွားရေးတမားတွေကိုကျမတို့ကြည့်ပြီးတော့ဟဲ့ငါလည်းသူတို့လိုတခေးဖြစ်စင်လားဆိုတော့သွားလို့မရဘူးဘုရားသခင်ကကျမတို့ကိုဒီနေရာမှာပဲရွေးကောက်ထားတာစီးပွားရေးလုပ်လဲကျမတို့ပေါ့နော်အဲ့ဖြစ်မယ်မထင်ဘာဖြစ်လို့ဆိုဖျားကြီးကပြောနေတာပေါ့ဒါဆိုနေရမယ်တခါလေးစားရမလို့သူများတွေကအားကြတယ်အရန်ကိုဝင်ငွေကောင်းမှုပေါ့ဒါပေမဲ့ဖျားတခင်ကတတ်မှတ်ပြီးသားလူတယောက်ရဲ့စံနှုန်းမှာဘယ်နေရာမှာဘယ်နေရာမှာတုံ့ရမယ်ဆိုတာကိုကျမတို့ကတတ်မှတ်ပြီးသားတခါလေးစားရင်အဲ့ဒီညာနဲ့ပတ်သက်ပြီးပေါ့နော်ကျမတို့ကိုဖျားတခင်ကလည်းအဲဒီလိုမျိုးပေါ့နော်သူကြတဲ့အတိုင်းတောင်မတိုင်ရေဒီကားကဆိုရင်ပေါ့နော်အရင်ပေါ့နော်23နှစ်တန်တိုင်းပေါ့နော်ရှင်ဟောင်းကားတစ်ခုဒါပေမဲ့အချိန်အခါကိုစောက်ပြီးမှပါလေသူရဲ့တံမိုးဟာပြင်းပြင်းနဲ့မြင့်တက်လာတယ်ပေါ့နော်လူကြောက်ဟာလည်းပေါ့နော်ဘုရားကကျမတို့ကိုအချိန်နဲ့အခါနဲ့ကိုအမြင်လို့လို့စောက်ခိုင်းတဲ့ဘုရားဆိုတာကိုကျမသိရတယ်ပေါ့နော်ဒီကြောင့်လည်းပတ်သက်ပြီးပေါ့နော်ကျမအကြောင်းအရာလေးနှစ်ခုအပြည့်ဝင်ကားခြင်းတယ်ပေါ့နော်ဒီအကြောင်းအရာလေးနှစ်ခုအဆိုင်ပေါ့နော်ပထမဦးဆုံးကဆိုကျမတို့နဲ့အရင်ကိုရင်းနှီးတယ်ပေါ့နော်ဒီအရင်ကိုရင်းနှီးတဲ့အကြောင်းအရာလေးဆိုတာကျမသိရတယ်ပေါ့နော်အဲဒီကဘာဦးချန်အခန်းကြီး39ကဘာဦးချက်အခန်းကြီး39အပိုင်းငယ်3ကနေ4မှာဆိုပေါ့နော်ဒီဣသရေလသည်တဲ့အသက်ကြီးစဉ်ကတာယောသက်ကိုရတော့ကြောင့်အခြားသောသားအပေါင်းတို့ချစ်တည်ခြင်းယောသက်ကိုတာယောချစ်၏တဲ့ဒါပါလဲဆိုတော့ပေါ့နော်ဒီအကြောင်းအရာလေးကဆိုရင်အဲဒီဣသရေလဆိုတာအမှန်တော့ပေါ့နော်အဲဒီယာကုပ်ကိုပြောခြင်းနဲ့ဖြစ်တယ်ယာကုပ်ရဲ့အကြောင်းအရာဆိုကျွန်တော်တို့သိမယ်ကဘာဦးချက်မှာဆိုရင်အီသောနဲ့ယာကုပ်ညီကိုနှစ်ယောက်ရှိတယ်ပေါ့နော်အဲညီကိုနှစ်ယောက်မှမှယာကုပ်ကလက်ပြပြီးတော့ဒီသားပေါ့နော်သားဦးအရိုက်ယာကိုလိန်လဲပြီးယူရဲ့ချိန်တော်ထဲမှာထွက်ပြေးတယ်တနည်းအားရောက်တဲ့ခါမှာသူပေါ့နော်ဒီသားပေါ့နော်သူရဲ့ပေါ့နော်ဘယ်လိုပြောမလဲဆိုတော့တားသမီးတွေမွေးဖွားတဲ့ခါမှာဒီတား12ယောက်ထဲမှာမှဒီပေါ့နော်ယောသက်ဆိုတာပါလာတယ်ပေါ့နော်ယောသက်ကဆိုရင်17ယောက်မြောက်ဒါဖြစ်တယ်ပေါ့နော်အဲဒီအပိုက်ငယ်၄မှာဆိုရင်ပေါ့နော်ဒီကဘာဦးချက်ကစီ39အပိုက်ငယ်၄မှာဆိုရင်အဖသည်တဲ့မိမိတားအပေါင်းတို့တွေယောသက်ကိုတားရွေးချစ်ဆောင်ကိုအကိုတို့ဒီတင့်မြင်တော့ကသူ့ကိုမုန်းရစ်မြစ်တော်စကားကိုသူ့အားမပြောနိုင်ကြတဲ့ဒါကဘာလဲဆိုသူ့တားတွေအများကြီးထဲမှာပါຢາກກະຍະຕະກໍອະຊິສົມບໍເນາະດີຈ້າລະກໍຈມາພາໂປຈິນແລ້ວສໍບໍເນາະດີຈ້າລະມາສອນຍໍຕະຍະອະຕະຕາກໍຈມາລະຈີ້ແມ່ສອນບໍເນາະດີຍໍຕະມາສອນຍໍຕະມາຕຸມາຫີໂກລະປະຖະມາອູ້ສົມມາສອນຕຸມາຫີໂກຍ້າສວ່າຊິແລ້ວສໍລະໂກກະບາອູ້ຈັນອຂັນຈີ30ກໍອະປາຍແນ່3ວ່ານີ້4ມາຜັດຈີ້ແມ່ສອນຈມາລະຈ່ວຍຫຍະນາຕະຄູຈ້າລະບໍເນາະຕຸພາຄິນກະຕຸຈ່ຽວແທ້ກໍເບຊິດແດ່ດ້ວຍကျန်တဲ့သားသမီးတွေအရဆိုမနာလို့ဖြစ်တယ်ဒါဆိုမယောသက်ကိုမကျေနပ်ဘူးပေါ့နော်ပထမတတိယဆက်ကတော့သူရဲ့ညီအကိုတွေအားလုံးကယောသက်ကိုမကျေနပ်ဖြစ်ကြတယ်ဒီကဘာဦးချက်အခန်းကြီး39အပိုင်းငယ်36မှာဆိုရင်ယောသက်ကိုကမိတဲ့လူတို့ဒီအကုတုပြည်သူဆောင်ပါရဲ့ဖာရောပြည်အမတ်ပြည်သူကိုရဲ့တော့တက်မှုဘောတိဖတ်ထံမှာရောင်းစားစားရတာပါလဲဆိုတော့မနာလို့ဘူးတုံဘူးပေါ့နော်မနာလို့ဘူးတုံဘူးဆိုတော့သူရဲ့ဒီကိုအရင်ဖြစ်တဲ့အခြားသောအကူတွေကယောသက်ကိုရောင်းစားတယ်။ဒါပေမဲ့ယောသက်ရဲ့အသက်တာမှာပေါ့နော်ကျမတို့ကကြည့်မယ်ဆိုရင်ပေါ့နော်သူပထမတစ်ချိန်ဂျုံဖြစ်နဲ့ရောင်းစားခံရတယ်။အဲပေါတိပါပေါ့နော်အဲဒီဂျုံဖြစ်နဲ့ရောင်းစားခံရပြီးပေါတိပါတို့အိမ်မှာသွားပြီးတော့အလုံးလုံးရတယ်ပေါ့နော်အလုံးလုံးရတဲ့ချိန်မှာသူ့မှာခက်ခဲမှုတွေကြုံတယ်။ဒါပေမဲ့သူကဘာလဲဆိုတော့ဖခင်ကိုချစ်တဲ့ဦးငယ်ကြောက်ဖြစ်တဲ့အတွက်ပေါ့နော်သူဒုက္ခတွေဘလောက်ပဲကြုံကြုံသူဖခင်ကိုအရင်တားဆောက်မှာပေါ့နော်ကျမတို့လူငယ်တွေကိုပေါ့နော်အဲခွန်အားပေးတဲ့အခါဖြစ်ဖြစ်အဲလူငယ်တွေကိုပေါ့နော်အဲနှုတ်ကပတ်တော်ဝင်လာတာဖြစ်ဖြစ်ဒီရောသက်အကြောင်းကိုအများစုကဟောကြားတယ်ဘာဖြစ်လို့ဆိုဒီရောသက်ကဆိုလဲသူအသက်18နှစ်အရွယ်မှာဒီပေါ်ထိပမိမပေါ့သူပေါ့နော်မြူဆယ်ဖျားရောက်တဲ့အချိန်မှာဒီ18နှစ်သားလေးကသူရှောင်ပြေးတယ်ပေါ့နော်တချိန်မဟုတ်ဘူးအချိန်ကောင်းများစွာရှောင်ပြေးတယ်ဒါကြောင့်မို့ဒီ18နှစ်အရွယ်မှာတော့ရောသက်ဘာဖြစ်လို့အဲဒီလောက်တောင်မှပေါ့နော်အဲသွေးဆောင်ဖျားရောက်မှုတွေကြုံပြီးမဲ့ပေါ့နော်အဲဘာဖြစ်လို့သူစိတ်ကြခိုင်မြဲတာလဲပေါ့နော်ဒါပေမဲ့သူကလည်းဆိုဖခင်ကိုအရင်ချစ်တဲ့လူကြောင့်ဖြစ်တဲ့အတွက်ကြောင့်သူကြုံလာတဲ့
အရာတွေမှမပြောင်းဘူးဘုရားနဲ့ဖြစ်ကြော်တယ်ဒီပေါ်တိပါမိမနဲ့သူမာရင်လည်းရတယ်ဘယ်သူမှသိမှာမဟုတ်ဘူးဒါပေမဲ့ရောသက်မလွတ်ဘူးဘာဖြစ်လဲဘုရားကြည့်နေတယ်ဒါဆိုတော့ဒီခါလေးကျရင်ဒီအရာကိုကျမတို့ကိုယ်တိုင်လည်းပြန်ကွာယူတယ်မဟုတ်တာလို့မကောင်းမှလုပ်တော့မယ်ဆိုရင်အဲဘုရားကကျမတို့ကိုကြည့်နေပါလားဆိုပြီးတော့ဒီခါကလေးကျရင်ပေါ့နော်ကိုယ်လုပ်တဲ့မကောင်းတဲ့အရာတွေကိုရှစ်ပြီးတော့ပေါ့နော်ပြန်ပြီးတော့မြင်မိတယ်ပေါ့နော်ဒါဆိုလို့ကျမတို့ပေါ့နော်ဘုရားကကျမတို့ကိုဘာပြောလဲဆိုတော့ဘယ်နေရာမှာပိရှောင်းနေရှောင်းနေအာသနဲ့အင်းဝါကိုဘုရားခင်ဘောနောကောင်းကင်ကစီးလာပြီးခေါ်တဲ့အချိန်မှာအာနနဲ့အင်းဝါမင်းတို့နဲ့ဘယ်ရောက်နေလဲပြောတဲ့အခါမှာပုံနေတယ်ဘာဖြစ်လို့အမားကိုလှုပ်ထားပြီးပုံနေတယ်ဘာဖြစ်လဲဘုရားကတိတယ်ဒါဆိုကျွန်တော်တို့ကိုယ်တိုင်လည်းဘောနောဒီအရာတွေကိုပြန်လဲပြီးတော့စဉ်းကျင်တယ်ဘောနောရောသက်တတ်တာဘုရားကသူလှုပ်လိုက်ရင်လည်းဘယ်သူမှမသိပါနဲ့ဆိုဘုရားတိတယ်ဘုရားသူ့ချိနေတယ်သူကြောက်လည်းကြောက်တယ်ဘုရားကိုရှက်လည်းရှက်တယ်ဒါကမကောင်းတဲ့အရာကိုသူဘတော်မှမလှုပ်ဘူးဆိုတော့ကျွန်တော်တို့တွေ့ရတယ်ဘောနောဒီရောသက်နဲ့ဟုတ်ဒီပါအောင်ဆိုစနီးကဖြာရောက်နေဆိုတော့ကပောက်ချက်အခန်းကြီး39အပိုင်ငယ်ခုနှစ်မှာဆိုရင်ထိုးနောက်မှာတခင်ဤမယားသည်ရောသက်ကိုကြက်မဲ့သောစိတ်ရှိငါနှင့်အတူအဲ့ဒါလို့ဆိုဒီအမျိုးသမီးရမလို့ဒီ19နှစ်ဒီလူငယ်လေးကိုဖြာရောက်နေပေါ့နော်သူနဲ့အတူအဲ့ပါဆိုပြီးတော့ဖြာရောက်နေဒီချိန်မှာပေါ့နော်ရောသက်ရဲ့အသက်တာမှာကျမတို့ကြည့်မယ်ဆိုရင်ပေါ့နော်သူအငင်းဆက်နေမှာပဲပေါ့နော်ဒါဆိုလို့အဲရောသက်အဆွဲပေါ့နော်သူဒီပေါ့ဒီပါမယားကိုသူငင်းပက်လိုက်တဲ့ညပလိုက်တဲ့အတွက်သူမှနောက်ဆက်ကျဲဆိုကျူကသူဒီပေါတိဖမိမရဲ့ညဉ့်ညင်းကိုခံရတယ်မိန်းကလေးဖြစ်တဲ့နောက်ဒီအမျိုးသမီးကအမျိုးတည်းကြီးတယ်ပြန်ပြီးတော့ကလက်စားချင်မယ်ပေါ့နော်ဒါကြောင့်မို့သူ့ယောက်ျားပြန်လာတဲ့အချိန်မှာရောသက်ကိုသူထောင်နောက်ဆင်ပြီးတော့ထောင်ထဲကိုမရောက်ရအောင်ပို့ခဲ့တယ်ဆိုတာတွေ့ရတယ်ရောသက်ကလည်းသူစိတ်ချမကြဘူးထောင်ထဲရောက်လာတော့မှဘာလဲဆိုတော့သူ့ကိုအမြဲလိုလိုကြည့်ရှုနေတဲ့ဖျားရှိလို့ဆိုတော့သူသိတယ်ဒါကြောင့်မို့ပေါ့နော်ရောသက်ကတဲ့ရောသက်ရဲ့အသက်တာမှာပေါ့နော်ဒီကပောက်ချက်အခန်းကြီး39အပိုင်ငယ်10မှာဆိုရင်ထိုတို့တခင်မသည်နေ့လည်းတွေးဆောင်တော့လေရောသက်ဒီသူ၏စကားကိုနားမထောင်သူနဲ့အတူအိတ်ချင်းနေခြင်းအမှုကိုရှောင်လေပြီးတော့ဘာလဲဆိုရောသက်လုံးဝမကောင်းတဲ့အရာကိုရှောင်ခြင်းလေဆိုတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်နောက်ဆုံးမှာဆိုရင်သူထောင်ကိုကျသွားတယ်ကျတဲ့အချိန်မှာပေါ့နော်ပထမဦးဆုံးရောသက်ပေါ့နော်သူထောင်ထဲရောက်တယ်ထောင်ထဲရောက်တဲ့အခါမှာခက်ခဲမှုမျိုးစုံကြုံရတယ်။ဘာလဲဆိုတော့ဒီနောက်မှာဆိုရင်ဒီပေါ့နော်အဲဒီကပောက်ချက်အခန်းကြီး51အပိုင်ငယ်51ကနေ54မှာအဲကျမတို့ဖတ်ကြည့်မယ်ဆိုရင်ပေါ့နော်ဒီအချင်းသားနှစ်ဦးရဲ့အိမ်မက်ကိုသူအနှက်ဖွင့်ပေးတယ်။နောက်ဆုံးဒီဘယင်ငယ်ဖြစ်တဲ့ဒီပေါ့နော်ဘယင်ကန်ရဲ့ဘယင်ရဲ့အိမ်မက်ကိုသူအနှက်ဖွင့်စားပြီးနောက်ဆုံးမှာဆိုရင်သူ့ရဲ့အသက်တာမှာဆိုရင်ဒီကပောက်ချက်အခန်းကြီး51အပိုင်ငယ်လေးဆက်တက်ကနေပြီးတော့လေးဆက်ဒီမှာကျမတို့ဖတ်ကြည့်မယ်ဆိုရင်ပေါ့နော်အပိုင်ငယ်လေးဆက်တက်ကနေပြီးတော့လေးဆက်ဒီမှာကျမတို့ဖတ်ကြည့်မယ်ဆိုရင်တဖန်ကြည့်ပါအက်ဂရိပစ်ဂျီဒီလုံးကိုတင်အောင်ဆိုးစီချင်းလာငါခန့်ထားပြီးရောသက်အားမိတ်တော်မူလေလက်ဆွတ်တော်ကိုချိုးရရောသက်လက်၌ဆွစီတော်မူဤပိတ်ချောဝတ်ကိုလက်ဝတ်စီရလက်ဘေး၌ရှစ်စလေကိုဆဲပြီးလေဒုတိယရထားကိုစီးစေတော်မူဤပြဝုတ်ရနေကြဟုသူရှင်မှာဟစ်ကြဤထို့သောအက်ဂရိပစ်တစ်ဆလုံးကိုအဆူစီရောဘာလို့ဆိုနောက်ဆုံးမှဆိုရင်ရောသက်ကဖျားကိုချစ်တယ်ဖျားကိုယုံကြည်ရတဲ့နောက်ဆုံးမှဆိုဘာလို့ဆိုသူဒုတိယပြင်ကနေရကိုသူရရှိသွားတယ်အဲ့ဒီခေတ်ခါဆိုကျွန်တော်တို့ကြည့်မယ်ဆိုရင်ပေါ့နော်ဒီလက်ဆုဒီပြင်အားဆိုရင်သူရလက်ဆုကိုချုပ်ပြီးတော့ရောသက်ရဲ့လက်မှာသူဝတ်ပေးလိုက်တယ်ပေါ့နော်အဲ့နောက်ပြီးတော့ပေါ့နော်ဒီဒုတိယရထားကိုစီးစစ်တော့ဘူးဒီလေပြက်ဖို့ရနေကြသူသူရှိမှာဖြစ်ကြည်ထို့သောအကုတ္တကီတပြည်လုံးကိုစိုးရတယ်နောက်ဆုံးမှဆိုဘာလို့ဆိုဒုတိယပြင်ကနေရပြီအကုတုကီမှာနေရရရှိသွားတယ်ဆိုတာကိုကျမတို့ကြွရတယ်။ဒါပေမဲ့သူဒီအရာကိုရဖို့အတွက်သူဗာလဲဆိုတော့နံပါတ်1တစ်ချက်ရောသက်ရဲ့အသက်တာဘုရားကိုအယံကိုယုံကြည်ရယ်ကိုးစားတယ်။သူမွေးကလေးကဖခင်ရဲ့ချစ်ခြင်းမြတ်တာကိုရခဲ့တဲ့သူကြောင့်အကိုရေရဲ့မနာလိုမှုပြီးခြင်းကိုခံရတယ်။အကိုရေရဲ့ရောင်စားခြင်းကိုခံရတယ်။ဒါပေမဲ့သူများအိမ်မှာသူကျွန်ဖြစ်နေရောင်စားပြီးမဲ့သူစိတ်ချမကြဘူး။ဘုရားကိုချစ်မြဲဘုရားနဲ့သူတွားလာမြဲဆိုတာကျမတို့ကြွရတယ်။နံပါတ်ဒီဒုတိယတစ်ချက်မှာဆိုရင်ပေါ့နော်သူထောင်ထဲကိုရောက်တဲ့အခါမှာလဲဘုရားကိုသူဘတော်မှမမေ့ဘူးဒါကြောင့်မို့ဘုရားကသူထောင်ထဲကနေပြီးတော့ထွက်ဖို့ကြွအိမ်မက်ယူပါရောအပြင်နှစ်ကြိမ်တိုင်တိုင်ပေါ့နော်ပထမပေါ့နော်ဒီအချင်းသားနှစ်ဦးဖြစ်တယ်ပေါ့နော်ဖလားတော်နဲ့စားတော်ဝင်အိမ်မက်ကိုသူအနှက်ပွင့်နေဒုတိယတစ်ခုကကြတော့ဒီပေါ့နော်ဘယင်ကရဲ့အိမ်မက်ကိုအနှက်ပွင့်ချင်အပြင်ဂျော့တက်ရဲ့အသက်တာမှာပေါ့နော်ဘုရားကအကောင်းမှုဆုံးလုပ်ဆောင်ပေးတယ်ဆိုတော့ဒီအဲ့ဒါကြောင့်မို့ကျမကဘာပြောချင်လဲဆိုတော့ပေါ့နော်ကျမတို့ရဲ့အကျင့်စီနဲ့ဘုရားရဲ့အကျင့်စီကအရင်ကိုကြီးမြတ်ဆိုတော့ကျွန်တော်ပြောချင်တယ်ပေါ့နော်နောက်တစ်ခုကကြတော့ဒီပေါ့နော်ဒီယောဘဝတ္ထု
အခန်းကြီးအဲဒီပေါ့နော်ယောဘဝတ္ထုအခန်းကြီးတစ်ခန်းလုံးကိုအခန်းပေါ့နော်ဝတ္ထုတစ်ခန်းလုံးကိုကျွန်တော်တို့ဖတ်ကြည့်မယ်ဆိုယောဘရဲ့တက်တာကိုလည်းကျွန်တော်တို့တွေ့ရမှာပေါ့နော်ဒီယောဘဝတ္ထုအခန်းကြီး1အပိုင်းငယ်6မှာဆိုရင်ပေါ့နော်ဒီအပိုင်းငယ်6ကနေပြီးတော့ကျွန်တော်တို့အဲဒီ10မှာဖတ်ကြည့်မယ်ဆိုပေါ့နော်ဘာကိုတွေ့ရလဲဆိုတော့ပေါ့နော်ဘုရားသခင်သားတို့တွေရဲ့ဘာလဲဆိုတော့ဘုရားကိုပေါ့နော်ဒီလိုသားတို့ပေါ့နော်ဘုရားသခင်သားတို့ကတနေ့တစ်စဉ်ဘုရားကိုစုဝေးတဲ့အချိန်မှာဘုရားကပေါ့နော်သူတို့စုဝေးတဲ့နေရာမှာဘူးလဲပါလာဆိုစာတယ်လဲပါလာတယ်ဒါဆိုမဖျားခင်ကစာတယ်ငုတ်ကြည့်တဲ့ခါမှာငါချုပ်ယောဘကိုမြင်မတွေ့ပြီဘူးလားမြေကြီးပေါ်မှာဆိုပြီးဖျားကသူ့ချူယောဘဘလောက်တစ္ဆာရှိစားမို့ပြောလိုက်တဲ့ချိန်မှာစာတယ်ငါပါပြောလဲဆိုတော့မင်းချုပ်ယောဘကမင်းကောင်းကြီးပေးလို့အရန်ကိုကြီးမြတ်နေပြီဒါပေမဲ့သူ့ရဲ့ကောင်းကြီးတွေကိုရုတ်သိမ်းလိုက်မယ်ဆိုရင်တဲ့သူကဆိုရင်တဲ့အဲဒီဖျားကိုစွန့်လို့မယ်ဆိုပြီးတော့သူကပြောတယ်ပေါ့နော်ဒါမဲ့ဖျားကပါလဲဆိုဒီတစ္ဆာမရှိလားရှိလားဆိုတာကိုစုံစမ်းကြည့်အမှုကိုပထမတစ်စိမ်ပြုကိုင်းတယ်ပထမတစ်စိမ်မှာသူ့မှာရှိတဲ့စီးစိမ်နေသားသမီးတွေဆုံးရှုံးနေပေါ့နော်ဒီလိုဆုံးရှုံးပေမဲ့ယောဘရဲ့အသက်တာကြီးမယ်ဆိုဖျားကိုပထမတူမပြစ်မခဲ့ဘူးသူစိတ်နဲ့မပြစ်မခဲ့ဘူးဒုတိယတစ်စိမ်သူကဘောနောခန္ဓာမှာရှိတယ်ဘောနောသူကခန္ဓာကိုတည်လို့ပြောပါအခုချိန်မှာကျမတို့ပြောမယ်ဆိုဘောနောအခက်ခဲတွေကြုံလာပြီးဆိုကျမတို့ဇက်တိုက်အိတ်တိတ်မှာဘောနောအခက်ခဲမှုတွေကြုံလာပြီးဆိုရင်ယောဘရဲ့အသက်တာလည်းအဲ့လိုပဲဘောနောသူ့ရဲ့အိမ်မှာဆိုရင်ပထမဦးဆုံးသူ့ရဲ့စီးစိမ်နေဆုံရှုံနေသားသမီးတွေဆုံရှုံနေတစ်ခုပြီးတစ်ခုဘောနောအခက်ခဲတွေကြုံလာတယ်အဲ့နောက်တစ်ခါထပ်ပြီးတော့မပီးသေးဘူးဘာလဲဆိုတော့သူ့ရဲ့ခန္ဓာကိုတစ်ခုလုံးမှာယောဂတွေဆွဲကတ်လာတယ်ဒါဘာလဲဆိုတော့ကျမတို့အခုလက်ရှိလူတွေရဲ့အတတစီဝိုင်းရဲ့အစမပြေမှုတွေကျုံလာမယ်မိသားစုရဲ့အခက်ခဲမှုတွေကျုံလာတယ်အဲ့ဒီချိန်ကျရင်ကျမတို့မိမယ်ဖျားပါလဲဘယ်လိုလဲဆိုကျမတို့အစ်စင်ကယောဘရဲ့တတ်တာကိုကျမတို့ပြန်လဲပြီးတော့ကြီးကြီးလာဒီအပြင်ပေါ့နော်ဒါအပြင်ပါလဲဆိုချက်ပြီးတော့ယောဘတတ်တာနာမကျင်းချင်းနဲ့ထက်ကြုံတယ်ခနာကိုတစ်ခုလုံးမှာအနာတွေပောက်ပြီးတော့ကုလို့မရတဲ့အခြေကိုဖြစ်သွားခဲ့တယ်ပေါ့နော်ဒါပေမဲ့သူဖျားကိုအဲ့ဒီအချိန်လေးတစ်ဆာရှိတယ်ဒါဆိုလို့ယောဘရဲ့အတတ်တာမှာတော့ဖျားရဲ့ကောင်းချီးကိုနောက်ထပ်မစားထိပြန်လည်ပြီးတော့ခစားရတယ်ဆိုတာကိုလည်းကျမတို့ဒီယောဘဝတ္ထုမှာဖတ်ကြည့်မယ်ဆိုရင်ကျမတို့တွေ့ရတယ်ပေါ့နော်နောက်ဆုံးမှဆိုရင်ကျမတို့ကမှပြောထားလဲဆိုတော့ပေါ့နော်ဒီယောဘမွေတဲ့သမီးတရားဆိုရင်ကမ္ဘာပေါ်မှာအချောအနှဆုံးလို့လားသူတို့ပြောကြတယ်ပေါ့နော်ဒါပါလဲဆိုတော့ဖခင်ရဲ့ကောင်းချီးနောက်တစ်ခုကပေါ့နော်ဖခင်ကိုဘလပဲဒုက္ခကြုံကြုံခက်ခဲမှုတွေကြုံစေဖခင်ကိုဘတော်မှာသူတို့မမေ့ဘူးအပြစ်မတင်ဘူးဆိုတာကိုကျမတို့တွေ့ရတယ်ပေါ့နော်ဒါဆိုလို့ကျမတို့တစ်ခါပြန်စားရင်တွေ့ရပေါ့နော်ကျမတို့ကြံစည်တဲ့အတိုင်းဒါတွေအကျင့်အစီတွေအားဆိုရင်ဖခင်ကကျမတို့ကိုခုနကျမဖတ်တဲ့ကျမ်းစာတွေနဲ့ညီပါပေါ့နော်ဒီဟေစာယခန်းကြီး50မှာအပိုင်းငယ်10ကနေ9မှာဆိုရင်ပေါ့နော်ခြားရပြန်မိတ်တုံတွေကငါ့ဤကြံစည်တင်တို့ဤအကျင့်အစီနဲ့မတူဘူးတဲ့ငါ့ဤအချက်တွေလည်းတယ်လို့အချင်းနဲ့မတူဘူးအကျံစီရောအချင်းရောတစ်ခုမှမတူဘူးတဲ့မိုးကောင်းကင်နဲ့မိုးကောင်းကင်ရတဲ့မြေကြီးချက်တိုင်းမိတဲ့တို့တဲ့ငါဤအချင်းတင်တဲ့လဲတဲ့တင်လို့ချက်ချက်မာရင်းမိတဲ့ငါဤအချံစီလဲတဲ့တင်လို့ဆက်စီချက်တိုင်းမိဒီမှာရှိတဲ့ဓမ္မအပ္ပသက်တွေကိုစပါးပါပြဆိုခြင်းဆိုတော့အခုချိန်မှာကျမတို့ယောဘကဲ့သို့၎င်းကျမတို့စီပွားရေးတော်၎င်းခက်ခဲမှုတွေကြုံရမယ်ယောဂတွေဘာတွေကျမတို့ခံစားမှုတွေကြုံရမယ်ကျမတို့စိတ်ထဲမှာစားပါနဲ့ဘုရားသခင်ကနောက်ဆုံးမှာကျမတို့ကိုယောဂတတခကဲ့သို့အပြစ်၎င်းနောက်ဓမ္မပုံရေယောတအပြစ်၎င်းကျမတို့ဘောတတမှာစင်စင်ပြီးရောခွန်အားယူခြင်းအပြစ်ကျမတို့အခုနာပြောသားတဲ့ကာရှုပွဲမှာတွားပြပြီးတော့ဒေါ်လာပေါ့နော်တသိန်းလောက်တန်သွားတဲ့အရာကိုဘုရားသခင်ကလွတ်ဆောင်ပေးမယ်ဆိုတာပြောချင်နေတယ်။ကျမရဲ့ notebook တော့ကိုအညာနဲ့ပဲခွာပေးချင်ပါတယ်။နောက်ဆုံးအနေနဲ့ကျမစာရုံးရဲ့တစ်ပိုက်ကိုပြသချင်ပါတယ်။133ခုမြောက်သောစာလံအပိုင်းငယ်7ညီကိုတို့ဒီသဘောတူလဲပေါက်ဖို့ကြသည့်အရာမှာအလွန်ကောင်းပြီ။အလွန်ကျွတ်ကျယ်လက်ပတ်ပြီ။ဇာနာတို့ကြောင့်ဆရာဖြစ်ရှိကောင်းပြီပါစေ။